ငါရဲ့ဘေးမှာမင်းရှိတော့ကယူမိုက်စွာနဲ့လက်ကိုဆွဲဘဝသစ်ထူမဲ့ဘာကြောင့်ခုမလိုက်လာလဲပြောပါအရင်ကနားထောင်ကောင်းတဲ့စကားသံတွေကိုကြားခြင်းနဲ့အမုန်းလည်းမရှိတဲ့နာမည်တစ်ကိုဒိုးနှစ်ယောက်တူသွားခြင်းနဲ့အလုပ်တွေလုပ်ပြီးစိတ်ကူးရင်တော့အတူတူနေထိုင်ဖို့ငါတခါတလေမှမျက်နှာငယ်တယ်ရှင်မခိုင်လို့နောက်ကြောင်းတွေဖြတ်ပြီလားလိန်နာညာတာရက်ပြီလားအများကပြောတဲ့မင်းသတင်းတွေကနားနဲ့မဆက်အောင်ဟတ်ချီတာငါလည်းလူငယ်တယောက်ပဲအသွေးနဲ့အသားနဲ့တိဆောက်ထားတာအဝေးကမတိုးပါနဲ့ရဲလေးဆိုတဲ့ဒီကောင်နာကအပြတ်သက်ဒီတစ်ခေါက်ဝေးဖို့ကြောင်းကိုငါတွေးရင်မနှက်ပြတ်သတင်းစာထဲမှာတွေ့ပါလိမ့်မယ်နာရေးသတင်းယူတယ်ဘာဖြစ်လို့အဲ့ဒါလောက်တော့ဖြစ်သွားတာလဲဘာကူမကျူမဆိုင်ဘူးလေးနဲ့တဲ့အချစ်များစွာနဲ့အကွက်တွေရွှေ့စဲတခြားသူတွေနဲ့အပြစ်မှတွေ့လဲသူ့ရဲ့ပြောမှကျွန်တော်စီးမျောလို့ဝင်သွားတာကိုယူတယ်တော့ပြောပါမရှိနိုင်တော့ချင်များနဲ့ခွင်လို့နေမှာကိုယ်စိတ်ထဲရှိတော့စုတွေတောင်းမယ်နေမှာမျက်နှာစုံမင်းနဲ့ရုံမြေချပေါင်းရပါစေ26နှစ်ထဲမှာဘေးရီဆရာတွေအားလုံးဟောကြတယ်မင်းမိမကိစ္စပြတ်လို့ရှင်တွေပါရမောရမယ်ဘူးသားချင်းကနောက်9နှစ်မှာပေါ်လာမယ်လို့ပြောသွားတယ်မင်းအတွက်နဲ့မကန်နိုင်ပါဘူးငါမှထွက်တာဒေါသပဲအရင်ကမင်းမရှိတဲ့ပြုံးတွေခုတော့ဘယ်မှာလဲတကယ်ပါပဲမရေပါနဲ့သူ့လေးအရန်ကိုလဲတာပဲမဟောင်းနိုင်ပါဘူးအစ်စ်တွေလို့ငါလေးပန်းနိုင်မယ်ပြီးချစ်နေလို့မင်းကြီးတွေကိုမခံနိုင်ပါဘူးခွေခောက်တဲ့မြစ်တွေလို့စိတ်ထဲမှာတွေးရင်ယူကလို့ပဲအခုမလို့လဲလို့မေးလိုက်တိုင်းသူ့ပုံစံကမထူးသလိုပဲလိုအပ်မယ်ဆိုအတုံးကျတော့ငါရဲ့ကြောပြင်ကိုမိတ်ကလေးဒါကြီးကမင်းရဲ့ဝေါ်ရင်လို့ချစ်မသိပါဘူးမေးမသိနိုင်ဘူးဒီမော်နေတော့ကိုရဲ့ဖြစ်စဉ်များကိုမပြောင်းလဲပါဘူးကိုမပြောင်းလဲနိုင်ဘူးချီရနာအေးချမ်းမှုတွေနဲ့ရှိနိုင်တော့ချင်များနဲ့ခွဲလို့နေမှာကိုယ်စိတ်ထဲရှိတော့စုတွေတောင်းတယ်နေမှာမျက်နှာစုံမင်းနဲ့ညိုမြေချပေါင်းရပါစေရုံမြေချဘယ်တော့မှပေါင်းရမှာလဲတန်ရတွေနဲ့ဒိုးတွေဘွားလူတွေကိုအားကြပါလေဒါပေမဲ့အစိုးတွေများညဉ့်ညမ်းတဲ့ဒီလိုလောကထဲကြားကျင်တယ်ဘယ်သူကမင်းရဲ့ချစ်ဆုံးငါကိုပြောပြခဲ့ငါမသိချင်တော့ပါဘူးမင်းရဲ့ပေါက်ပြချောင်းတွေကိုငါမကြားချင်တော့ပါဘူးမင်းရဲ့ရှုပ်တဲ့ချောင်းတွေကိုမင်းတွေထွေးမှလားငါအေးဆေးပါကွာတဲ့မင်းကိုချစ်ခဲ့မိတာတွေကိုတွေးပေးပါ